အားလုံးပဲမင်္ဂလာပါကျွန်တော်နာမည်သူခေါင်းပါညီကိုလေးပြောနေတဲ့ဘေးဖြစ်ပါတယ်ခုဆိုရင်တော့ဖြစ်ကျွန်တော်ဒီမှာဘန်ကောက်ဖွဲ့တွေနဲ့လက်မောင်းရတယ်ပေါ့နော်ဒီအဲ့ဒီပိုက်လေးဆိုတဲ့ဖွဲ့နေပေါ့နော်ဒါကျွန်တော်ဖွဲ့တော့မဟုတ်ပါဘူးဒါပေမဲ့လက်မောင်းရတယ်ပေါ့နော်ဆိုတော့ဒီထဲမှာငကြမ်းလေးတစ်ကောင်ရှိရယ်ကောင်းထောင်တဲ့ငကြမ်းလေးတစ်ကောင်ထောင်မယ်ကောင်လေးဟုတ်ပြီနေ့ငါရက်ပေးမယ်ဟုတ်ပြီโอเคဒါဒီကောင်လေးနဲ့စကေးကြားတယ်လို့ပြောလို့ရမယ်ဒီနကိပိုက်ဆိုင်ရနဲ့ဆိုတော့ကျွန်တော်တို့အရင်ကမျိုးငယ်လိုမျိုးလှုပ်တယ်ပေါ့နော်ဒီကောင်လေးဒါမှသူရဲတယ်ပေါ့နော်ဆိုတော့ဒါအန်တယ်များပါတယ်ယူသူပြပြီးတော့အတူမယူပါတယ်ညီကိုလေးဒါလေးတော့ကျွန်တော် message ပေးခြင်းပါတယ်ကျွန်တော်တို့ဝါသနာရကြည့်ပါကျွန်တော်တို့ဒီဝါသနာလောကထဲညီကိုလေးဝါသနာရကြည့်ပါဆိုတော့ဘယ်လိုပြောမလဲလိုက်မလုပ်ပါနဲ့အတူမယူပါနဲ့ဒါလေးတော့ကျွန်တော် message ပေးကြည့်တယ်ဆိုတော့စက်ကလိုက်ခါဝစကစ်နကေပိုင်ဆိုတော့နကေပေါ့နော်ဒါစက်900ဆို